sebelum didebat St. James yang lalu, living in real, kan semua zaman tersebut adalah itu, yoga. Cepat lose raga imitation lepas ni, aku tu imitate tu, no? Aku tu pun namunnya juzi asyik, no? Umat ini sebenarnya tingkat yang muncul ni itu sebenarnya kahle posan ni, jauh malah pun ni. Atau betul namunnya thabi jauh ni leh, yang sedar, no? So mengelir sebenarnya Korea sesan leh bola, no? Tu ye ni si tema Korea minum ini baca hari imitate tu, no? ทีนี้เสียเนี่ยเองเสียเรื่องมาสั้นๆแต่ก็มีเนาะก็สันนิษฐานได้อย่างเดียวจะรู้ยังอัตตาหรือเปล่าอะไรดีบ้างแล้วอัตุไลโคระอัตุอยู่กับอิมเมนต์มาเก้าเนี่ยอย่างพี่เนาะอาจารย์สุดท้ายดูยังต่อมาว่าพี่อัตุอยู่กับอิมเมนต์มาเก้าเนี่ยอัตุอยู่กับอิมเมนต์มาเก้าจะต้องเรียกเลสว่าต้องย้อนกันยิ่งเจ๋งเงี้ยสัตว์เนาะเช่นเช่นตัว มาเก้าโดนนิ่งกูไม่ไล่เนี่ยเก้าโดนนิ่งกูได้ก็อเมนอย่าลืมทักไปเลยมาเก้าโดนนิ่งกูไม่ไล่เนี่ยลืมไปเลยเก้าโดนนิ่งกูไม่ไล่เนี่ยเก้าโดนนิ่งกูไล่ก็อเมนอังกฤษจะสั่งว่า dear friend do not imitate what is evil but what is good no ทีสกาลิวเปลี่ยนไป Makau ni nilang bu, malai ni, Hallelujah. Makau ni aduh, baju ni. Di mana social media malah seri berkhaya, ada apa ni? Mungkin dia kata tuah, tak tuh cora, ini ni dah lu, lu kau lama, tak tuh cora, ni ya macam no, benda tu kau mesti kau. Kalau tu nengah baga, tak tuh cora tuah, lu ini kan, betul mah lu macam ni. Ingat sini ada lama makan. Namanya tu eh ini cium tu apa masuk ni lo? Tak tu thora ubi dah hawa masuk. Nampak tu kuku thora ubi sedar ni. Kalau cium mah, bejaga cium ye imitate pun ni le. No, bejaga cium aduh juzi apa ni? No, cium pawai cium aduh cina ni, aduh pinya sini mana? Ha. Kata tu sah most ni tu je lo lagi tu ni tu sih, eh most tiga orang nak dia pulak. Tapi tu ni lo, jom dia tu orang tu thala, no? Ah, mungkin jadi dia tu orang tu dia tu sih ke, sebenarnya thala sa. Presiden tu je ni tu sih ke, no? Atau tu ni sih, ah, fungsi ni, ngapa ni? Ah, ni juga dia kebion ni juga, dia lo kubaga jauh cai jauh sih sih, no? Lima tane. Dia bukan ni pioni lah, ada tu ni pioni lah. Jadi betul tu kurang ayat tu. Nasun jadah mah Yesus yang sana itu dah pola lagi. Yesus orang kat tu lagi dah sih lah. Jadi jadi seman ni ya dia Yesus lah. Hallelujah. Biar tu kalau seman Yesus tu kalau. Amin. Nanti lagi suwi lah. Kau nanti mu. จิตเราดีจิตเราดีพยายามที่จะสั่งให้มาเก้าโน้ตจิ้งโน้ตจิ้งโน้ตมุกาพยายามที่จะสั่งให้อเมนแล้วจรวดอิมิติกบาลูว่าไงจรวดเอ็ดดูยูสิยังก้าเฮียอะไรพี่ดีจรวดเลยเรียนรู้ว่าเราเสกุยยังไงนะชีวะว่าดูยูเจนเลี้ยวเชนจีบีเลี้ยวเชนเนียเมนาลูพี่เจนเลย สุปาเมจีบีไต่กว่าเราคงชาติแล้วเนาะอาเมเลต้าฮาเลบีอาตัวเฮมก็คงชาติแล้วล่ะช่างมาดูว่าผู้ประสบอุบัติเหตุมาสุปาเมจูคงชาติแล้วเป็นตลาดเดิมมาแต่ช่วงสไปดามีพิเศษนะอาหูคงดีเด็ดแต่ช่วงไต่กาจีบีบีเอาว่าเอ็มยันช่วงอาทุ่งเนี่ยช้าเลยเราจะรู้ว่าทุกคู่ละเย่เมียนเด็ดเด็ดตัวบุญชี เราจะรู้ไปดูดูอยู่วิโยปงเตติอยู่วิโยเนาะจ้าสาวสกัดเลยไปดูปงเตติมันรักกูกำลังไปดูปงเตติอยู่วิโยแต่ชินจังเลยฮาเลลูยาที่จ้าสาวยังจะไปกูแค่ไหนครับ
3ယောက်ကတခန်းပဲပါတယ်เนาะတခန်းမှာလူ3ယောက်တော့အကြောင်းတွေ့ရတယ်ကျွန်တော်တို့အဲနံပါတ်1ကတော့ဂါယုနေရှင်ယောဟန်ကစာရေးလိုက်တယ်ဘာလို့လဲဆိုချစ်အပ်သောဂါယုကိုကြားလိုက်ပါ၏တဲ့ငါသည်တင်၌မှန်ကန်သောချစ်ခြင်းမေတ္တာရှိ၏ချစ်အပ်သောဂါယုဂါယုရဲ့အဓိပ္ပာယ်က happy လို့ပြောပြရအောင်နော်ဝိယေစကံပျော်ရွှင်ခြင်းပြောရှင်ခြင်းနဲ့ပြည့်တဲ့သူအဲ့ဒီဂါယုရဲ့အောက်ပိုင်းမှာကျွန်တော်ဖတ်တဲ့အခါမှာအငယ်ဆက်သစ်ဆက်နေမှာတော့နောက်ထပ်နှစ်ယောက်အကြောင်းတွေ့ရတယ်เนาะတယောဒိရဲ့အကြောင်းတွေ့ရတယ်နောက်ပြီးတော့အငယ်ဆက်နေမှာလူကပေါင်းတို့သည်ဒေမီ3တက်တည်ဖြစ်ကြသည်တဲ့ဒေမီ3ဆိုတဲ့လူအကြောင်းလည်းဖတ်ရတယ်ကျမ်းစာမှာဒီမီထရီယာ၂ယောက်တွေ့ရတယ်ပထမတစ်ယောက်ကတော့ကျွန်တော်ရှင်ပေါ်လူနဲ့တွေ့တယ်သူဖြစ်တယ်သူကမယုတ်ကြည်ဘူးသူကပဋိညာမဖြစ်တယ်သူကအယုတ်ကြီးလုပ်ပြီးတော့မှရောင်းတဲ့သူဖြစ်တယ်ဒါပေမဲ့ရှင်ယောဟန်နဲ့တွေ့တဲ့ဒီမီထရီယာတော့ထူးခြားတယ်သူကတော့ဖျားလူတွေကိုယ်တိုင်ကသူ့ကိုချီးမွမ်းတာနော်ဒီမီထရီကိုချီးမွမ်းတယ်ဒီမီထရီဟာတကယ်ကိုခရစ်ယာန်ခေါင်းဆောင်တွေရဲ့ချီးမွမ်းခြင်းခံရတဲ့သူအေဝိလိယာကိုထောက်ခံတဲ့သူဖြစ်တယ်လို့ဆိုပြီးတော့မှဒေဗေ3ကိုရှင်ယောဟန်ကနှုတ်ဆက်ထားတယ်။ခေတ်အစတည်းကျွန်တော်တက်တာမှဖြစ်ချင်တဲ့ဆန္ဒတွေဖြစ်ခဲ့တယ်။သာသမီညာမိဘတွေစီကနေတင်ယူတာ။မိဘတွေဘလို့နေထိုင်လဲ။ဒါပေမဲ့အဝင်းကျင်မှာသူတို့ကိုလွန်မိုးထားတဲ့သူတွေဆက်နေသူတို့ကသင်ယူနေကိုနဲ့ပေါင်းတဲ့သူတွေကများလာတဲ့ခါမှာသူရဲ့ပုံစံလေးတွေဟာသူတို့ရဲ့လွန်မိုးမှုကြီးရှိတယ်ဘယ်တော့ခရစ်ယာန်တွေကသူတို့ထက်အရင်ခရစ်ယာန်ဖြစ်တဲ့သူတွေဆက်အတူယူဒီမှာထိုင်တဲ့ကလေးတွေရောမနေ့တနေ့မှာပြောင်းလဲလာတဲ့သူတွေရောမနေ့တနေ့မှာဖျားချောင်းရုပ်တဲ့သူတွေကလိလာကြတယ်အားလုံးဟာအနေတင်းကဘယ်လိုများအသက်ရှင်နေလဲသူတက်တည်ခိုင်ဘယ်လိုများလဲခုနကအကြီးအဆင်ပေါ်တက်ပြီးတော့စကားတွေပြောပြီးကြမ်းကြက်တွေရွတ်သွားတယ်ဘာတက်တာလဲသူတို့ကအရင်ခရစ်ယာန်ဖြစ်တဲ့သူတွေစီကအတူယူတာအော်အလုံးကြီးပဲလက်ကြီးဆုပ်ထားတယ်မပါပါလည်းမသိဘူးပြီးတော့ပြီးလာတယ်အဲမှာတစ်ချက်လားငါးချက်လားတရားလားတော့မသိဘူးတောင်းပြီးကောင်းလားတတော်တဲ့များဖြစ်နေမလားဒါဘာမှမပါဘူးလားဟုတ်တယ်ဟိုပါလေကျွန်တော်ပြေးစီပြတ်တည်ခံအော်ပြီးရတယ်အလုံးကြီးကောင်းနေလက်ကြီးဆုပ်ပြီးထည့်လိုက်တာကျမဩဒီဟာမထည့်ရဘူးလက်ကြီးဆုပ်ကျမလည်းလည်းထည့်လိုက်တာဘာလည်းမပါဘူးလေဒီလေတော့လည်းလိုလိုကျွန်မလည်းလုပ်ကြည့်ရတယ်။အချော့ကိုဆိုတော့ပြည့်ပြတ်တော့နိုင်လိုက်တယ်။အဲ့တော့ကျွန်တော်ရဲ့ပုံသက်ကြီးနမူနာယူစီရပါလား။ကျွန်တော်တဲ့အရင်ခရစ်ယာန်ဖြစ်တဲ့သူစီရလေးဦးဆက်ပါလေ။ဘလို့စုတောင်းလို့လေဘလို့တချင်းဆိုလေဘလို့ဘုရားကြောင့်လာတယ်လေဘလို့ဝတ်စားလာတယ်လေ။ဟာဘုရားကြောင့်ဆက်လာများနေလိုက်ငါလည်းလိုက်များမယ်ဟေ့။ဟိုမှာဆော့နေတယ်ငါလည်းလိုက်ဆော့မယ်။အဖေလေကြည်နေရတယောက်တယောက်သူလို့ငါနဲ့လုပ်မယ်။ဟာဟိုတယောက်ကပတ်ပြေးတယ်ငါလည်းပတ်ပြေးမယ်ဟိ။ကလေးကအချင်းချင်းပြန်ပြီးအတူယူကြတယ်။ဒီနေ့ imitation ကိုဘုရားကခွင့်ပေးထားတယ်။နော်။အဲ့တော့ဂါယုကိုတော့တကယ်ကိုနမူနာအနေနဲ့ထားပြီးထားတယ်။နော်။အလုံးချက်တော့ဂါယုကိုငါပြောလိုက်တယ်တဲ့။ဂါယုဆိုတဲ့လူတယောက်အကြောင်းကိုပြောပြီးတော့မှရှင်ယောဟန်ကအောက်ပိုင်းမှာဆက်ကြည့်သွားတယ်ဆိုတော့ကျွန်တော်လည်းအတူယူတာလည်းရှိတယ်เนาะအာဆေယူဇနာလည်းပြောတော့ကျွန်တော်စင်တဲ့တရားဟောတာလည်းကျွန်တော်ကအတူယူတယ်သူစင်တဲ့တရားဟောမှုဆက်ပြီးစင်တဲ့စပီကာတွေစင်တဲ့ဒီကာလာဆိုရင်သူကစပီကာတွေပြင် amplifier တွေเนาะပြင်ပြီးတော့မှအမှုတော်ဆောင်တဲ့ suit down ပြင်ယူရမှာတော့ဒီခရစ်တော်ကြောင့်ပြောကျွန်တော်တို့အတူယူရတယ်
Hallelujah. ကောင်းသောအချက်ဆိုရင်တော့အတူယူပါအာမင်မကောင်းသောအချက်ကိုတော့မယူပါနဲ့တဲ့ကျမ်းစာပြောတယ်ဟာလေလုယာရှင်ဘောလုပြောရရင်ဆိုတော့တစ်ခေါ်ခန်းကြီးစတဲ့ငယ်တဲ့ငါသည်ခရစ်တော်၏မိသူချင်းတကယ်လို့သင်တို့လည်းငါမိသူချင်းကြတော့ငါမိသူချင်းကြတော့ရှင်ဘောလုကပြောတယ်သူကဘယ်လိုမိသူချင်းခဲ့လဲခရစ်တော် need to အသက်ရှင်ခဲ့တဲ့အတွက်မင်းတို့ကလည်းငါရဲ့ need to အသက်ရှင်ပါတယ်ဒီမရှိတော့မိတ်ဆွေတို့ကျွန်တော်ရဲ့ပုံသက်တည်နမူနာယူစရာကဘာလို့ဖြစ်လဲကျွန်တော်ကအားကြရတဲ့သူကဘာလို့ဖြစ်နေလဲအာရှင်ဘောလူကတော့စုတောင်းခြင်းမှာအားကြီးတယ်။ဘာလို့ရှင်ဘောဓုလူကစုတောင်းလဲ။ဆရာစင်ဆရာမရှိတဲ့ဆရာစင်ဘာရီကစီကံမှာတကယ်ကိုနမူနာယူစရာဒါဆိုသူတို့နီးတူငါလဲစီကံတည်ဝန်းအောင်ခြင်းမယ်။ကွာလည်းနော်။ကိုဒီဇိုင်းနာရှိတဲ့နာမည်ဖွင့်ရတယ်။ဘယ်တင်းကစတဲ့တပည့်ကြီးကဘယ်လိုလဲဆိုတော့ဟောရှာမှုရှိတယ်။သဒ္ဒနာကွင်းထဲရောက်သွားရင်တည်တာ။အဲဒါဆိုသူတို့ကလေ့ကျင့်ပြီးလိုက်တဲ့သူတွေကပုံသက်တည်တဲ့သူတို့တပည့်တွေကထွက်လာ။အတီးကိုကြည့်ရင်အပြင်သဘောတည်ရတယ်။အဲ့တော့ကျွန်တော်တခါတခါကျွန်တော်ကလိုက်တူပါလိုက်တာဒီအများကြီးဖြစ်လာ။အခုဆိုကျွန်တော်ခက်စားတယ်နော်ကာဗာဆောင်းနေဆိုကြတယ်โอ้ยินดีที่ได้สู่ราศีเดสู่ราศีจะได้เปลี่ยนสู่ราศีพริสมชิตาก็จะเปลี่ยนสู่ได้ตะชู่เปลี่ยนสู่ราก็อะยินว่าออริจินัลเนี่ยโปก้าวมาราศีตีดาเนี่ยโปก้าวมาเลยมิสเซนเนี่ยยังก้าวเลยอตันเนี่ยยังก้าวเลยตะชู่จะตะชินโหเปลี่ยนตัวเลยบาตะชินมาก็ไม่ดีเปลี่ยนหน้าทําอะไรตีชาเปลี่ยนไล่หน้าทําอะไรสู้ไล่หลั่นตุบะเลยยาลงนะတကယ်ကိုကျွန်တော်ပေါက်ကြည့်ပါတယ်ကျွန်တော်ကမူလအရင်မြစ်လို့အစ်စ်လို့ဖြစ်ချင်ရတယ်ဒါကကောင်းသောအရာဖြစ်တယ်ကောင်းသောအရာကိုအတူယူတာအကောင်းဆုံးဖြစ်တယ်ဒါကတော့ကျွန်တော်ကဘာကြော challenge chapter ဆိုရဲဟာတာပြုဆောင်ဘူးနော်ကျွန်တော်ခုဒီဒုက္ခကြီးကြီးလုံးမယ်ချာလီချပ်ပဲကတဲ့မှာဖြစ်ပါကြာဘူးလားပြေဘူးလားဒီအကလေးဒီရတော့သူရဲ့ထင်ရှားတဲ့လက္ခဏာပါလေဆိုတော့နှခမ်းမွေးလေးเนาะထားလေးဒုက္ခောက်လေးပါလေခြေတော့ကကွတ်တကွတ်တလေးနေပါတော့တခါတော့ပြိုင်ပွဲလုပ်တယ်လူပေါင်း40ကျော်ဝင်ပြိုင်တယ်ချာလီချပ်ပဲလည်းဝင်ပြိုင်တယ်သူစုမရအစ်စ်20ပဲကြီးတယ်လူပေါင်း40ပါ Charlie Chaplin ပြိုင်ပွဲမှာလူကဘလောက်ရလဲအစ်စ်20ပဲရအစ်စ်တော်မှာအတူလောက်မစစ်ဘူးဖြစ်တယ်ဒါသူကတော့အားရပါတော့သူရဲ့အမတ်တင်ကြီးသားဖြစ်တဲ့ခြေတော်နဲ့နှခမ်းမွေးနဲ့လောက်ကောင်းတဲ့သူလဲလျှောက်ပြီးပြိုင်ပြီးလုပ်ပြီးမဲ့သူတစ်ခုကောင်းတဲ့သူရှိတယ်သူစားတာဒါကြေးတင်းစားမှာပါရီအောင်သူကပြောပြ။အဲကျွန်တော်ကသူများဖြစ်တယ်လို့ဖြစ်ချင်တဲ့နေရာကြီးကျွန်တော်ရှိတယ်။တော့ဒီနေ့ကျွန်တော် message ပေးချင်တာကကျွန်တော်ကစံနှမှုနဲ့ဘာလို့ထားရမလဲ။ဘုညီကြီးကဘာလို့ထားရမလဲ။အသက်ရှင်မှုမှာဘာလို့စံနှမှုနဲ့ထားရမလဲ။ဒီမှာရှိတဲ့သူတွေလည်းအကောင်းဆုံးအရာကိုစံနမူနာထားဖို့ကျွန်တော်ရဲ့အဓိကပုံသက်တည်လူကြီးရှိဖို့ယေရှုခရောကသူ့နောက်လိုက်မဲ့လူတွေကိုရွေးချယ်တဲ့ခါမှာနော်သူ့စကားနားထောင်မဲ့လူတွေကိုရွေးချယ်တာတွေ့ရတယ်ရှင်အဲရှင်မတ်သဲခန်းကြီး၄မှာမတ်သဲ၄ဆက်ရှိကနေစကူမှာပြပြပါမယ်
ကာလီလဲအိမ်သားမှာကြွတော်မူစဉ်ပေထရုကူ၍ခေါ်ဝေါ်သောရှိမုန်နှင့်အန်ဒရေညီကိုနှစ်ယောက်တို့သည်တန်ငါဖြစ်၍အိုင်တွင်ပိုက်ကိုဖြတ်ချသည်ကိုမြင်တော်မူနှင့်ထိုသူတို့အားငါးနောက်သို့လိုက်ကြတော့သင်တို့သည်လူကိုများသောတန်ငါဖြစ်စေခြင်းကငါပြုပြီဟုအမိန့်တော်ရှိလေတော်ယေရှုအစခေါ်ရပါတော့မင်းတို့ကိုလူကိုများသောတန်ငါဖြစ်စေမယ်ငါနောက်ကိုလိုက်ကြတော့ follow me ဒီမှာထိုင်နေယုံကြည်တဲ့လူရောဘသူနောက်လိုက်နေတာလဲယေရှုခရစ်တော်နောက်လိုက်အာမင်အာမင်ယေရှုခရစ်တော်စကားကိုနားထောင်မယ်လို့ဆုံးဖြတ်ပြီးတော့လက်ပို့လို့ရတယ်အာမင်ယေရှုနောက်တော့လိုက်ချင်တယ်ယေရှုနဲ့မတူချင်ဘူးမှစာတန်နဲ့တူချင်တယ်မရဘူးယေရှုခရစ်တော်နောက်လိုက်ရင်ယေရှုနဲ့တန်တန်တူဖို့လိုတယ်ဒါကယေရှုကဆက်ပြောတယ်မတ်သဲ27 29မှာကျွန်တော်လို့ရပါတယ်။ဝန်လေး၍ပင်မနောသူပေါင်းတို့ငါတို့လာကြတော့ငါသည်ချမ်းသာပြီးပြီငါတို့ကိုတည်ပြီးချမ်းကြတော့ငါထံ၌နီးခံကြတော့ငါသည်နူးညံ့တိမ်ဝဲနှိမ့်ချသောစိတ်တော်ရှိသင်တို့စိတ်လုံးသည်တက်တာခြင်းကိုရလိမ့်မည်အာမင်။ငါထံ၌နီးခံကြတော့ဘေးရလူထပ်ပြောတော့ယေရှုထံမှာနေခံပါ။ယေရှုထံမှာနေခံပါ။အာမင်။ကျွန်တော်ဘုရားတဲ့လောက်တက်တယ်။တခြားလူစီမှာနေခံလို့မရဘူး။ဘေးဒီဆိုင်ကနေခံလို့မရဘူး။ဘုထုစားတဲ့ဦးထဲကနေလန်တိုင်းအသက်ရှင်နေမရဘူး။ကျွန်တော်ကပုံသက်တည်ဆန္ဒမူကဖျားရှိတယ်။ဟာလေလုယ။အာမင်။ဒါဒီနေ့ကျွန်တော်ပြောချင်တယ်အသင်းတော်မှာရှိသောလူကြီးတွေအသင်းသားဟောင်းတွေကလူတစ်တွေကိုပုံသက်တည်ပြရမယ်။အာမင်။အားလုံးလည်းရှေ့မှာရှိတဲ့သူကိုနောက်ကလူကကြည့်နေတာ။သူတော်ဘုရားကြောင့်မှန်ငါလည်းမှန်ဖြစ်လာတယ်။သူတော်မလူရငါလည်းမလူဘူး။အဲ့တော့ကျွန်တော်တို့က imitation လုပ်နေတယ်သူတို့လိုက်ပြီးတော့မှထပ်တူထမ်းပြအသက်ရှင်ဖို့ချောင်းနေတယ်အဲ့ဒီခါမှာယုံကြည်သူလူသစ်တွေကမကြခင်မှာလူဟောင်းနေသူဖြစ်တာလေအဲ့ကြောင့်ဟာတတ်ထက်တယ်ဒီသစ်တော်လူတွေတတ်ထက်တယ်ပဲဒီခေါ်ယူလိုက်တာတဘောကောင်းလိုက်တာစုတောင်းရင်အားကြီးလိုက်တာအာမင်ပေးလူချင်းအားကြီးလိုက်တာအင်းမူလီမှာဆေးလာဖြတ်တန်လိုက်တာဘာဖြစ်လဲအရင်လူကလည်းဒီတိုင်းသက်ရှင်နေနောက်လူမျိုးလည်းဒီတိုင်းတုံ့တင်ပြီဆရာပြောနေတဲ့နာမို့ခင်ဗျားတို့ကျွန်တော်လည်းနောက်ကပြီးပြောင်းလဲလာတဲ့သူတွေကကြည်နေတယ်အာမင်အခုကအတင်းတော့လူကြီးတွေလည်းနောက်ကယုံကြည်ပြောင်းနေတဲ့သူတွေအချင်းကြီးပဲသူတို့ဘလောက်ယုံကြည်ရထူတက်လာလဲသူတို့ဘလောက်ထိဘုရားနဲ့ဆက်ကပ်တယ်လဲဘလောက်ထိဘုရားနဲ့အားကြီးတယ်လဲကျွန်တော်တို့ယုံကြည်ချင်တယ်တဲ့ယေရှုခရစ်တော်ကပုံသက်တည်ပြတယ်အာမင်ရှမ်းခန်းကြီး7:25ယေရှုကပုံသက်တဲ့ငါပြခဲ့တယ်နော်တဲ့။ဘာပြလဲဆိုတော့သူတို့ချောက်ကိုစီးပြီးတော့တဲ့။သူတို့ကိုစကားပြောတယ်ဘာပြောလဲဆိုတော့ငါကအရှင်ဘုရားသခင်ဘုရားဖြစ်လျက်နဲ့သင်တို့ရဲ့ခြေကိုစီးလျင်တယ်လိုက်ဆိုပေးပါ။သင်တို့သည်အရှင်ချင်းတို့ခြေကိုစီးရကြမည်။ငါသည်သင်တို့၌ပြုသကဲ့သို့သင်တို့သည်ပြုစေခြင်းကပုံသက်တည်းကိုပြခဲ့ပြီ။ဟာလေလုယာ။ယေရှုကပုံသက်တည်းပြခဲ့ပြီ။အာမင်။ယေရှုလောကီသမားကအချီးကြီးမဟုတ်ဘူး။ကျွန်တော်အတူယူဖို့အတွက်ပုံသက်တည်းပြခဲ့တာဖြစ်တယ်။ဟာလေလုယာ။ယေရှုကတော့ငင်းချစွာဖြင့်
အချင်းချင်းချင်းတော့စီးနေကျွန်တော်တို့ every home မှာလည်းစိတ်ဥစဉ်လာတာအချင်းချင်းချင်းတော့စီးတဲ့အချင်းကိုလုပ်နေနော်အာဘုရားကပေါ်ပြလိမ့်မယ်တို့အချင်းချင်းစုတောင်းပေးရမယ်နှိမ့်ချဆိုဖြင့်ဘိုးကျွန်တော်တို့ရတဲ့လာရောက်တော့ဆရာမမရီယာတို့ကျွန်တော်တို့အဲ့ကချင်မိသားစုအိမ်မှာတော့တဲ့တာအဖေနဲ့မိအယောက်ရဲ့ချစ်တယ်ကလေးတွေတင်ပေးထားတယ်တတိယကလေးမျိုးကတမီးအချီတားအငယ်ကျွန်တော်ကလေးမျိုးလိုပဲအဲ့ရွေးလာပဲပါလာလို့ပဲဆိုကျွန်တော်ချင်တော့ကိုလာစီးပြီးဒါအမှုတော်ဆောင်နေတော့လည်းတို့ယူလို့ရမယ်ပြီးစတောင်းခံဟာကလေးမျိုးကလေစနနေနဲ့စနေဝင်ကြမယ်တပတ်လေးနဲ့ကျွန်တော်ချင်တော့စီးပြီးတော့ပါနေချချင်းကိုအဖေအမေကတင်ပေးတဲ့အတိုင်းခံယူနေ။အမ်စတာဒမ်မှာအကောင်းဆုံးစားတော့ဆက်ဖွင့်ထားတယ်အဲ့မိသားစု။ဟာလေလုယာ။အာမင်။ကျွန်တော်ပြောချင်တယ်ယေရှုပုံသက်တင်ပေးခဲ့တာကျွန်တော်လိုက်လို့ဖြစ်တယ်။အာမင်။ငါတို့မှာနိခမဆိုတာနိခမီလက်ပြလို့ဖြစ်တယ်ပြရလူထပ်ပြောလိုက်ပါယေရှုရဲ့ပုံသက်တည်မှုရှိပါလို့ပြောပါယေရှုရဲ့ပုံသက်တည်မှုပါအာမင်တိယောနေ6ကိုလည်းလည်းဆိုပြပါတိယောနေငယ်6ပါဖိုးသခင်၌ငါတည်ဟုဆိုတော်မူသည်ဖိုးသခင်ကျင့်တော်မူသည်ဤသူကျင့်ရမည်ဘသူကျင့်တဲ့လူတွေလဲဖိုးသခင်ကျင့်တော်မူသည်ဤသူအာမင်ကျွန်တော်ယေရှုနဲ့အမြဲအတူတူရှိတယ်လို့ပြောတဲ့သူတွေတဲ့ယေရှုကတော့ကျင့်တယ်လို့ကျင့်တာဟာလေလုယာညခရစ်တော်နဲ့တူတဲ့သူတွေဖြစ်လာမှုတွေဖြစ်တယ်အဲ့တော့အတူယူခြင်းဆိုတာကသူ့ကိုကျွန်တော်ကအတိမတ်ပြုပြီးဂုဏ်ပြုတာဖြစ်တယ်ကိုလေးစားလို့ဖြစ်တယ်ကိုကြိုက်လို့ကိုနစ်သက်လို့အတူယူတာဖြစ်တယ်ကိုမနစ်သက်ရင်ပဲအတူယူလေဆိုတော့အကြလို့သူ့ကိုစပင်းရှိလိုက်ထားတာအဲသူ့လေးစားနေတာကွာသူ့ကြိုက်တယ်ဟာချစ်စမ်းမောင်သဘောကျလို့ကေတာကိုတီးနေသူပတ်လိုက်တာနော်ကေတာပြတ်သွားတယ်ခင်ဗျာသူပြတ်သွားတယ်ကွာဦးမြေတက်ပြီးမြေကိုကြည့်ရလားတန်ပြေးတယ်တော့ပြစ်လိုက်တာပေါ့ဟာပြီးပြန်ပြီးပြတ်လားအမှန်မဟုတ်ဟောက်ကသူ့ကိုပြန်ကောက်လိုက်တယ်အဲ့ဒါလေနော်အဲ့တော့ invitation လောက်ကလေအဲ့တော့သူတို့အတူတူရဲ့စကားသူ့ကိုလေးစားတာဖြစ်တယ်ဂုဏ်ပြုတာဖြစ်တယ်သူ့ရဲ့တည်ရှိမှုကိုကျွန်တော်ကနော်အင်မတန်မှခွန်အားယူနေတာဖြစ်တယ်ဒါဆိုကျွန်တော်ဖယားကိုတကယ်ယုံသေးလေးစားချစ်ခင်တယ်ဆိုသူ့ကိုအတူယူတာကသူ့ကိုချီးမြှောက်တာနဲ့အတူပဲဖြစ်တယ်။ဟာလေလုယာ။အာမင်။ဒါကြောင့်ယေရှုဘယ်လောက်ချစ်တယ်။ယေရှုကဘယ်လောက်တူချင်လေးဆိုတာကကျွန်တော်တက်တာမှာပေါ်ထလာလေ။အဲ့တော့တမန်တော်ကိုကျွန်တော်ကနားခံလာတဲ့အခါမှာကျွန်တော်ဘုရားကိုချီးမြှောက်တာဖြစ်တာ။ကျောင်းသားလေးတွေနဲ့သူကအချင်းပါလေတစ်ပေတစ်အငယ်73 26ပြန်တော့ရှိတဲ့လူတွေလိုက်ဖတ်ရအောင်လေ First Peter chapter 1 verse 13 to 16 First Peter chapter 1 13 to 16ပမာလောက်ပါမယ်တို့ဖြစ်၍သင်တို့စိတ်နှလုံးကိုကပန်းစည်း၍တမာတိရှိကြသောယေရှုခရစ်ဖို့ထုံးတော်မူသောကသင်တို့စီတို့ရောက်လက်တတ်သောဆုကျေးဇူးကိုအဆုံးတိုင်အောင်မျှော်လင့်ကြလောအထက်ကသင်တို့သည်မှောင်မှတ်ခြင်းမှကျင့်သောတတ်မှတ်ခြင်းတရားကိုယခုမလိုက်မကျင့်ပဲနားထောင်တတ်သောသူငယ်ကဲ့သို့ဖြစ်၍သင်တို့ကိုခေါ်တော်မူသောသူသည်တန်ရှင်းတော်မူသည်ဤသူခြင်းချံပြုမှုသည်များတို့၌တန်ရှင်းခြင်းရှိကြလောအကြောင်းမူကားငါသည်တန်ရှင်းတော်မူသောကြောင့်သင်တို့သည်လည်းသင်ရှင်းရှင်းရှိကြတော်ဟုကျမ်းစာသာတည်း။ဟာလေလုယ။အာမင်။ဘုရားသခင်တန်ရှင်းသူတို့လေ
ကြင်ကြံပြုမှုများပါတန်ရှင်းခြင်းရှိရမယ်ဟာလေလုယာဘလို့ရှိရမလဲဘလို့တက်ရှိရမလဲ imitate God ဖျားခင်ကြီးနမူနာယူပြီးတော့ဖျားတန်ရှင်းလို့ကျွန်တော်တို့တန်ရှင်းရမယ်ဟာလေလုယာထပ်ပြောရပါဘုရားတကယ်ချင်းဖျားခင်တန်ရှင်းလို့တန်ရှင်းရမယ်အာမင်ဒါပုံတက်တည်ရှိတာဒါစံချင်းပဲကျွန်တော်ဦးလေးတရှိလို့မဟုတ်ကျွန်တော်ဘာကြီးတရှိလို့မဟုတ်ကျွန်တော်တငယ်ချင်းတရှိလို့မဟုတ်ကျွန်တော်ဘုရားတရှိလို့ကျွန်တော်လည်းတရှိရမယ်ဟာလေလုယာဒါကြောင့်ဒီကုန်းနေတဲ့ဆက်အနေပြုပြီးကြိုးရအောင်လောကကဘာကြီးကိုအတူယူရင်တော့ဒုစရိုက်တွေပျက်စီးတာနဲ့ပြည့်တဲ့အတွက်ဝန်လေးစီရနေအဆုံးတက်တည်တယ်။ဒါကြမ်းစာလို့လောကဘုံတထမဆောင်မာနေအာမင်လောကဘုံစံလေးမတူချင်ပါဘူး။ဘုရားခင်နဲ့တထံသူချင်ပဲဆိုရင်တော့ကျွန်တော်ပါကောင်းသောဘုရားတည်နဲ့နမူနာယူစရာအများကြီးရှိတယ်။ဥမာအချင်းစရာကျွန်တော်တို့ကအချင်းစရာနဲ့ဆိုင်တဲ့အရာကိုဘယ်လိုနမူနာယူမလဲ။ရှင်ဘောဓကပြောအေဖက်ခန်းကြီး9ငယ်တက်ပါ။အေဖက်ခန်းကြီး9ငယ်တက်ပါ။အဲဆိုတော့ထိုသောတင်တို့သည်ဘုရားသခင်ချစ်သားဖြစ်ကြသည်နှင့်အညီဘုရားခင်ကျင့်တော်မူသည့်ဤသူဘုရားခင်ကျင့်တော်မူသည့်ကျင့်ကြတော်ဒါကြောင့်ကျွန်တော်ရဲ့ character ကဘသူနဲ့နေမှုခြင်းရမလဲဘုရားခင်နေမှုခြင်းရမယ်ဟာလေလုယာအာမင်လူနဲ့တော့မနိုင်ဘူးဘုရားနေမှုဘုရားခင်နေမှုခြင်းရဟာဒါဆိုဒီမှာရှိတဲ့ကျွန်တော်တို့ minister တွေမှုတော်ဆောင်တွေတက်တော့ဘသူကပုံသက်တည်ရှိမလဲကျသမှာရှင်ဘောလူကပြောနေတိကောခန်းကြီး၄အငယ်56တိကော၄56ဒါဆိုပြီးပါတို့ဖြစ်၍ငါချင်းသည်နေသူသင်တို့သည်ချင်းကြပြီအကြောင်းငါနိုးစော်တောင်းပန်ပြီအမှုတော်ဆောင်ပြီးတွေ့ကြဘူးပုံသက်တည်ရှိတယ်ရှင်ဘောလူရှိတယ်တမန်တော်လေးရှိအမှုတော်ဆောင်ရှိฮาเลลูยาอาเมนဒီနေ့ကျွန်တော်ခွန်အားယူပြီဟာဆယ်ဦးမျိုးချစ်ဘလို့အေဝီတရားဟောခဲ့ဆယ်ဦးဒီမော်တို့သူရဲ့အလုပ်တွေကိုဖျက်ပြီးတော့ဘုရားနဲ့ဘလို့ဆက်ကပ်ခဲ့တာလေကျမ်းစာထဲမှာတော့ရှင်ပေါ်လူဘလို့ဘုရားအတွက်ပေးဆက်ခဲ့တာလေငါနီးတူခြင်းကြလို့အာမင်ဆရာတို့မကြည့်နဲ့ဟောဆရာတော့ကောင်းစားကြပါပါတယ်အားထားလိုက်ထားခင်ဗျာကောင်းကြီးရှိပတ်လို့ရတယ်ဒါပေမဲ့ဘလို့စက်ကလည်းယင်ကြီးအာမင်ဘလို့အစာရှောင်လည်းယင်ကြီးဟာသူဘလို့ကားစီတာမကြည့်နဲ့ဟုတ်အရင်ဆုံးသူနှုတ်ခွက်တော့ဘလို့လေးလာလည်းယင်ကြီးသူပစာနေရလေဘုရားတော့ဘလို့ပေးခဲ့တာလည်းဘလို့လူခဲ့တာလည်းယင်ကြီးကျန်တာဘုရားနောက်မှာပေးနေပြီအာမင်အစကျွန်တော်ရဲ့ lifestyle ကိုကျွန်တော်ရဲ့အသက်ရှင်မှုမှာဘာသူကိုပုံသက်သင်ခါရမလဲတမန်တော်ကြီးကပြောလေးကြည့်အောင်နှစ်သက်ခန်းကြီးတော့ခုနှစ်ကနေဘူးနှစ်သက်ခန်းကြီးတော့ခုနှစ်ကနေဘူးအချမ်းဆောင်ရှေ့သူကလဲဆိုလိုက်ဖိုက်အောင် Second Thessalonians chapter 3 7 to 9အချောင်းကငါတို့ပေးသောပုံသက်သင်ကိုလိုက်ပြီးတင်းတို့သည်ဘယ်သူကြည့်ရမည်ဟုသင်တို့ကိုယ်တိုင်သိကြပြီ။ဒါတို့သည်သင်တို့တွင်မတရားစွာပြုကြသည်မဟုတ်။အဘယ်သူ၏အစာကိုမျှအလိုလျောက်မစားသင်တို့တွင်တယောက်ကိုမျှမနှောက်ယှက်ခြင်းကပင်မန်းစွာကြိုးစားအားထုတ်၍နေညမပြတ်လှုပ်ဆောင်ကြသည်။ထိုသို့ပြုတော်လည်းမခံမယူပိုင်သောကြောင့်ပြုသည်မဟုတ်။အဲဆိုပြီးပါသင်တို့လက်ဆရာကိုသင်တို့လက်ဆရာကို
ပုံသက်တယ်ဖြစ်စေခြင်းကပြုကြ၏ပြုကြ၏ဘသူတွေပြုလာလဲဆိုတော့တမန်တော်တွေဟာသူတို့နောက်လိုက်ဒီပုံသက်တယ်ဖြစ်ဖို့အတွက်အကောင်းဆုံးအသက်ရှင်ခဲ့တယ်ဟာလေလုယာအဲ့ကျစားတဲ့မှာတမန်တော်တွေဖတ်တဲ့အခါမှာသူတို့ကြောင့်ဖတ်တဲ့အခါမှာအလကားတဲ့ပုံကိုကျွန်တော်ရဲ့ပုံသက်တယ်ဖြစ်တယ်ဒါဆိုကျွန်တော်ယုံကြည်ခြင်းနဲ့ပတ်သက်ရင်ဘယ်သူ့ကိုနမူနာယူရမလဲ။ဟေဘရဲ13ငယ်ခုနှစ်မှာဟေဘရဲ13 Hebrew chapter 13 verse 7အဲဆိုပြီးမှာဘုရားသခင်နှုတ်ကပတ်တရားတော်ကိုသင်တို့ကဟောပြော၍သင်တို့ကိုအုပ်သောသူတို့ကိုအောက်မေ့ကြလို့တို့ဒီအပေတို့ချင့်ချံပြုမူ၍သုတေတီကိုဆက်ဆက်ဆင်ခြင်ရက်သူတို့ယုံကြည်ခြင်းကိုမိအောင်လိုက်ကြလို့ဘာသူယုံကြည်ခြင်းလဲကျွန်တော်ရဲ့ရှင်ဘူဝီရဲ့ယုံကြည်ခြင်းကိုမိအောင်လိုက်ရမယ်ဒါပုံသက်သိထားခဲ့တာကျွန်တော်ဆရာဆရာဦးစလာတရားဘုရားချက်ခင်ပါဆုတောင်းတယ်ဘုရားရှင်ကျွန်တော်ဒီနေ့တိတ်40လို့ပါလေပြောပြီးပါယေရှုရမလေးပေါင်းပါအကြကြီးတို့အဲ့ဒီပတ်စံရောက်လာတယ်သူအဲ့ဒီဆက်တွေရောက်လာတယ်တရားဘုရားချက်တယ်သူယုံကြည်ခြင်းကိုကျွန်တော်ရအာမင်ဆရာဘုရားတင်ပြခဲ့ပါဆရာဘုရားမလာကဝီဇာရိုက်မယ်ပတ်စံမရှိဝီဇာတော့မလာလေဝီဇာထွက်တဲ့နေ့ပတ်စံရှင်းမယ်ဝီဇာရနေပြီပတ်စံမရှိဒါပေမဲ့သူသူ့ဖီးယားပြောတယ်ယုံကြည်ခြင်းနဲ့ပုံနဲ့တိုက်ဆိုအပ်လိုက်ပါဝီဇာတော့ယူမယ်နေ့မှာသူတယောက်ကသူ့ကိုခေါ်ပြီးတော့ဒါချင်မှတ်တဲ့အလူကြီးပြီးဝီဇာဘူးပြည့်သွားတယ်ဟာလေလုယာကျွန်တော်ရှေးဘူးဘေးဒီဘလို့ယုံကြည်ခြင်းနဲ့စူတေးခဲ့တယ်ဆိုတာစစ်စစ်စင်ကြင်ပြီးသူတို့ရဲ့ယုံကြည်ခြင်းကိုမိအောင်နိုင်ရမယ်အာမင်အာမင်အာမင်ဟိုမယုံကြည်တဲ့အဖွားပြောကြတယ်ပြန်စဉ်းစားနေတယ်ဟိုအဖွားတည်တဲ့ဒီဘုရားမယုံတော့ဘူးအဲ့စကားကိုငါနားလဲဆွဲနေအဲ့ဒါမြင်ပယ်လိုက်ယုံကြည်ခြင်းနဲ့အသက်ရှင်ခဲ့တဲ့သူကိုပုံသက်တယ်ယူယုံကြည်ခြင်းနဲ့ဘလို့ခီးသွားရတယ်လေယုံကြည်ခြင်းနဲ့ဘလို့သာသနာပြုခဲ့တယ်လေယုံကြည်ခြင်းနဲ့ဘလို့ပင်းလူခဲ့တယ်လေဟေဘရဲ6 7 7 7ဒီကျမ်းစာကိုဖတ်ပြီးတော့ပထမဆုံးဖတ်တဲ့ကျမ်းစာပြန်ဖတ်ပြီးဆိုတော့ဆုံးသတ်မယ်Hebrew chapter 6 verse 11 to 12ကျမ်းစာကိုပါတဲ့သူရှိရဲ့ပဲကျွန်တော်လည်းဆိုပြီးပါတယ်လို့ရှိသမျှပြီပြည့်ရခြင်းနဲ့ကျေလို့ရေယုံကြည်ခြင်းနဲ့တည်ခံခြင်းအပြင်တတိတော်လို့ကိုအမွေခံရသောသူတို့ဤသူခြင်းနိုင်ပြီကြောင်ခုံတို့သောလုံလဝရိယကိုထုတ်၍အဆုံးတန်အောင်ယုံမှားခြင်းနဲ့ကျင်းသောမျိုးနည်းခြင်းနဲ့ပြည့်စုံစေခြင်းကငါတို့ဒီအလိုရှိကြပြီကတိတော်အဝေခံရတဲ့သူတွေမီးတူရှင်းနိုင်ပြီကြောင်းသူတွေမီးတူတယ်ကတိတော်အဝေခံရတော့သူတို့မီးတူညွှန်ကြတာသူတို့နဲ့ထွက်တူထမ်းများအချက်ရှင်မှုအတွက်လိုအပ်တယ်ခန္ဓာမျိုးကိုဘလို့ဝေခဲ့ကြလဲသူတို့ယုံကြည်ခြင်းနဲ့ဟုတ်လားဘလို့မျိုးဆူတောင်းခဲ့လို့အဖြေရခဲ့တာလဲသူတို့မီးတူရှင်းနိုင်ပြီအကြောင်းဟာလေလုယာimitation ယုံကြည်ခြင်းမှာလည်း imitate လုပ်ဖို့လိုတယ်အသက်ရှင်ခြင်းမှာလည်း imitate လုပ်ဖို့လိုတယ်ဆုတောင်းခြင်းမှာလည်း imitate လုပ်ဖို့လိုတယ် hallelujah ကျွန်တော်ဆိုအချင်းဆိုတဲ့အခါမှာကျွန်တော်ကဆက်မပါရအမြဲတမ်းပြောတယ်နေတရားဟောရင်လည်းညီကောင်းတယ်ဟောတယ်အချင်းဆိုရင်ပါဇက်ဖြားနေဆိုကျွန်တော်ပြောပြန်ဖြစ်မဆုတတ်ဘူးဟိုဒီတဲ့ရပါဆိုတင်တဲ့ပြတ်တဲ့အောင်ဖြစ်နော်တကယ်ပြောတာ imitate မလုပ်တတ်ဘူး
သူများဘယ်လိုဆိုလဲအသက်ရှင်ဘယ်လိုကျင့်လဲမသိဘူးအဲ့တော့ invite လုပ်တဲ့ကအရေးကြီးတယ် hallelujah တေကောင်းမွန်စွာအတူယူနိုင်မယ်ပုံသက်တဲ့ယူနိုင်မယ်ဆိုတဲ့ဟာလေအစ်စ်တိုင်းပဲအစ်စ်တက်တာလုံတဲ့သူတွေဖြစ်လာလိမ့်မယ် hallelujah ယေရှုနာမဘုန်းကြီးပါစေအဲ့ဒီကျမ်းစာလေးကိုနောက်ဆုံးပြန်ဖတ်ပြီးတော့အဆုံးသတ်ရအောင်။သုံးယောခန်းကြီးတင့်ငယ်စသစ်ကိုပြန်ဖတ်ရှင်လေ။အဲဆိုပြီးပါအချင်းချင်းသူအချင်းချင်းသူမကောင်းသောဤကိုမလိုက်နဲ့။ကောင်းသောဤကိုသာလိုက်လို့။ကောင်းသောဤကိုချစ်သောသူသည်ဘုရားသခင်နဲ့ဆက်ဆိုင်၏။မကောင်းသောဤကိုချစ်သောသူကဘုရားသခင်ကိုမသိမမြင်ရပါဘူး။ဒီတော့ဘုရားဘုရားဆံကိုဘုရားကြီးကောင်းကြီးပေးပါစေ။အာမင်။အာမင်။ဘုရားကောင်းကြီးကြီးပါရအောင်။